爸爸妈妈的钱都有爸妈的东西。其实我老婆比较好。ကျွန်တော်တို့ SCI Cosmetics ကနေပြီးတော့ဟိုဟိုကြီးညာထားတဲ့အတိုင်းပါပဲကျွန်တော်တို့ဒီအာ makeup lane နဲ့ sponge လေးတွေထွက်လာဖို့ရှိပါတယ်ဒီရက်ပိုင်းအတွင်းမှာအပြီးရင်ဒီတကြံရှေ့မှာပဲ eye shadow နဲ့ပြီးတော့ဟိုပါအနေနဲ့တွဲထားတဲ့ eye shadow palette အဲ့ဒါထွက်လာဖို့ရှိပါတယ်开美，开美了。